ဟုတ်ကဲ့များဒီပိုင်းလေးကိုကြည့်ရှုနေကြတယ်နည်းနည်းရဲကလူကြီးများအလုံးမင်္ဂလာပါများဗမင်းဒီတင်ရမှာကျူဆိုပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးအရဆိုလို့ရှိရင် Adobe Premiere Pro ဒီ2020ရဲ့အဖတ်ပေါ့နော်ဒီ software အဖတ်တစ်ခုဖြစ်တဲ့ဒီ Bitesin ရဲ့ဒီအဖတ်ပေါ့နော်ဒါကကြတော့ Bitesin version 3ပေါ့နော်ဒီ version 3ကဆိုလို့ရှိရင် Adobe Premiere Pro ဒီ2020 Adobe Premiere Pro 2020ဒါမို့2018 2019ပေါ့နော်အဲ့ဒီနေမှာဆိုရင် तू อ่ะထည့်သွင်းလို့ရတယ်ပေါ့နော်ထည့်သွင်းလို့ရတဲ့အဖက်ပေါ့နော်ဒီအဖက်ကဆိုလို့ရှိရင်ဗီဒီယိုကလစ်တွေရဲ့ဂျာအမှာပေါ့နော်ဗီဒီယိုကလစ်တွေရဲ့ဂျာတွေမှာ तू อ่ะ transition effect အမျိုးအစားအနေနဲ့ तू อ่ะလှပဆိုတာပေါ့နော်ဗီဒီယိုတွေရဲ့ကလစ်တွေရဲ့ကာဦးကားဆက်တွေရဲ့ဂျာမှာ तू อ่ะလိုက်ပြီးတော့ထည့်သွင်းတဲ့အခါမှာကိုလိုချင်တဲ့ effect အလှလေးတွေနဲ့ तू อ่ะကာဦးကားဆက်လေးတွေချိန်ွားတယ်ပေါ့နော်ဒါကြတော့ရုပ်ရှင်ဗီဒီယိုရဲ့ quality ထည့်တဲ့သူတွေတော့မဟုတ်ဘူးเนาะဒီမွေးနေ့ပွဲတွေမင်းလာဆောင်ပွဲတွေဒီမှတ်တမ်းတဲ့ဗီဒီယိုတွေရဲ့ဗီဒီယိုအလှလေးတွေဖန်တီးမဲ့လူတွေတော့သူကအရန်ကိုအသုံးဝင်တဲ့ဒီပါရစင်ပေါ့နော်ပါရစင်ဖတ်ပေါ့နော်အဲ့တော့ဒီဖတ်ရဲ့ထည့်သွင်းတဲ့နေနဲ့အသုံးပြုတဲ့နေကိုအခုရှင်းပြပေးမှာပေါ့နော်ဟုတ်ကဲ့ညာအပြောရင်ဒီ download link မှာဗီဒီယိုဒီအဖတ်လေးကို download လိုက်ပေါ့နော် download ပြောလို့ရှိရင်ဒီမှာဆိုရင်ဝင်းဝါပြေးလိုက်ပါပြေးပြီးရရင်ဒီလိုမျိုးလေးတွေ့ရလိမ့်မယ်တွေ့တဲ့ခါမှာသူ့ပေါ် wireless ထောက်ပြီးလို့ရှိရင် run up animator လေးကိုထောက်လိုက်ပါဒါကြတော့ဒီ effect ကိုထည့်သွင်းတဲ့နီးပေါ့နော်ထည့်သွင်းပြီးရင်ဘယ်လိုသုံးပြမယ်ဆိုတာကိုထည့်ပြီးတော့တခါလေးရှင်းပြပေးမယ်ပေါ့နော်အာမသူ့ဖွင့်လိုက်လို့ရှိရင်ခဏလေးစောက်ပြီးလဲပေါ့နော် Okay ဒီလိုမျိုးလေးပေါ်လာခါမှာဒါကြတော့ဒီ window ဟာဒီ window save လေးရတယ် window 8လေးရ window 8လေးရဒါပေမဲ့ तू อ่ะ64ပြီးတော့ဖြစ်ကြမယ်နော်အပြီးနှိပ်ကိုနှိပ်ပါနောက်ပြီးရင်ဒါလေးကိုနှိပ်ပြီးလဲ Okay နှိပ်ကိုနှိပ်လိုက်ပါနောက်ပြီးကိုဒီမှာကိုကဘယ်ထဲမှာထည့်သွင်းမှာလဲကိုထည့်သွင်းမဲ့ဟာဒီကိုလုံးကိုကဒီမှာဆိုလို့ရှိရင်ကိုဒီမှာဆိုရင် Adobe Afterpack Play မှာ Afterpack မှာထည့်သွင်းမလား Afterpack မှာ Adobe Afterpack CS မှာထည့်သွင်းမလားမထည့်သွင်းဘူးနောက်ပြီးလို့ရှိရင် Adobe Afterpack 9မှာမထည့်သွင်းဘူးနောက်ပြီးဒီမှာလည်းမထည့်သွင်းဘူးနောက်တစ်ခုအနေနဲ့ဒီ plugin ရဲ့ဒီ Adobe Plugin Transition နဲ့ကိုထည့်သွင်းမှာတော့ကြောင့်ဒီတိုင်းထားလာမယ်ဒီနှစ်ခုတော့အမှန်ပြောင်းနေပေါ့နော်ဒါကြတော့ Adobe Premiere သမားတွေတော့နော် Adobe Premiere Pro ဒီသမားတွေတော့ကြောင့်မလို့ဒီနှစ်ခုတော့အမှတ်ချက်လေးကမပြောင်းနေပေါ့နော်အပြူရလို့ရှိရင် Net ကိုစနစ်ပါ Install ကိုထောက်ပေးလိုက် Okay အဲ့ဆိုရင် तू आ Install သွားနေလိမ့်မယ်ပေါ့နော်ဒီဖက်လေးကအရန်ကိုလှပါတယ်အရန်ကိုလည်းသုံးဝင်နေပေါ့နော်ဒူတော်မများလို့အသုံးပြုတာတွေ့ရတယ်Okay အဲ့ဆိုပြီးသွားပြီဆိုလို့ရှိရင် तू आ ဒီလိုမျိုးလေးပေါ်လာပြီအဲ့တော့မှဆိုလို့ရှိရင်ဒီမှာဘာလုပ်ပြရမလဲ Quiz ကိုနှိပ်ပြီးလိုက် Okay အဲ့ပြီးလို့ရှိရင်ဒီ Adobe Premiere Pro နောက် Adobe Premiere Pro 90ကိုဖွင့်လိုက်ပါဒါကကြတော့အသုံးပြတဲ့နီးပေါ့နော် Adobe Premiere ကိုဖွင့်ပြီးသွားလို့ရှိရင်အဲ့ဒီ effect က Adobe Premiere ထဲမှာဝင်မဝင်ဆိုတာကိုသိရကြည့်မယ်ကြည့်ပြီးသွားလို့ရှိရင် तू आ ဘယ်လိုမျိုးအသုံးပြမယ်ဆိုတာကိုနောက်တစ်ဆင့်အနေနဲ့လေ့လာရမှာဖြစ်ပါတယ်ကွနာထည့်သွင်းတဲ့နေရာတော့လွယ်ပါတယ်ထည့်သွင်းတာလေးကတော့ဒီတိုင်းလေးပဲထည့်သွင်းလိုက်တာပဲเนาะ Okay as biology တို့တမဆိုရင် new project လေးပဲယူလိုက်ပါ new project လေးပဲတိဆောက်လိုက်မယ် new project တိဆောက်ပြီးတို့တမ project name မှာကိုကြက်နေတဲ့ name ကိုရေးပေးလိုက်ပါเนาะမရေးလို့တော့မရဘူး name ရေးပေးမယ် okay ပေးလိုက်မယ်အဲ့ဒီမှာဆိုရင် तू आ ဒီ Adobe Premiere Pro ရဲ့ဒီ2020ဒီ window ကြီးပေါ်လာပြီအဲ့ဒီမှာဆိုရင်ဒါ project pan နဲ့အဲ့ဒီမှာနှစ်ချက်ထောက်ပြီးတော့တို့ video တွေထည့်မယ် video ကဘယ် video တွေထည့်မယ်ဆိုရင်ကိုကရိုက်ကူတီဖြတ်သမားဖြစ်တဲ့အတွက်ကြောင့်မလို့ကိုကရိုက်ကူထားတဲ့ video တွေတို့ဆွဲထည့်လိုက်မယ်ကွာအဲ project တွေထည့်လိုက်ပြီ project တွေထည့်ပြီဒီမှာကျတော့ effect ကိုသုံးမှာ effect က video ကြားထဲမှာဆက်မှာဆိုဒီမှာကျတော့ကျွန်တော်ကဒီနမူနာအနေနဲ့ပဲဆက်ပြမှာနော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီ video clip ကိုဒီထဲကို timeline ထဲကိုဆွဲထည့်မယ် timeline ထဲကိုဆွဲထည့်မယ်နောက်ထပ် video clip ကိုလည်းဒီ timeline ထဲကိုထပ်ပြီးတော့ဆွဲထည့်မယ်အဲအဲ့လိုမျိုးဆွဲထည့်မယ်နည်းခဏလေးဆောက်ပြလိုက်ပါဦးနော်ဆက်ကနည်းနည်းလေးလေးသွားတယ်โอเคရပြီနောက်တစ်ခုနေနဲ့နောက်ကလစ်တစ်ခုကိုနောက်ကလစ်တစ်ခုထည့်တဲ့မယ်နောက်တစ်ခုနေနဲ့နောက်ကလစ်တစ်ခုထည့်တဲ့မယ်ဒါကြတော့ဒါထည့်လိုက်ပြီးပါကြီးโอเคအဲ့တော့တို့ဒီလိုမျိုးလေးထည့်လိုက်ပြီးဒီကလစ်တွေထည့်ပြီးတော့တို့ဒီမှာဆိုဒီအခုနက effect ကဘယ်နားမှာထည့်မှာလဲဆိုတို့ဒီ transition effect နဲ့တူတူပါပဲဒီဂျားမှာထည့်မှာအဲ့တော့ဘယ်ထဲမှာရှိလဲဆိုရင်တို့ effect ကိုသွားမယ်အဖတ်တော့ဘာလို့ရှိရင်ဒုတိယမှာဆိုလို့ရှိရင်ဗီဒီယို transition ကိုသွားမယ်။သွားပြီးရလို့ရှိရင် तू आ ကြတော့ဘယ်လိုနေရာမျိုးမှာသွင်းနေလဲဆိုလို့ရှိရင်ဒီမှာတော့လာ
โปรดีเอดีဆိုတဲ့ဟာလေအဲခုနကဗီတစ်နီဗီတစ်ကပက်တစ်ဆင်ဆိုတဲ့အဖက်ကဒီโปรดีเอดีဆိုတဲ့ဟာမျိုးနဲ့သဝင်နေတာပါတွေ့ရနော်ဒီမှာဝင်နေတယ်နော်ဒီဗီဒီယိုထရန်ဇက်ရှင်းမှာနော်ဒီမှာဝင်အောက်ဆုံးမှာနော်โปรดีเอดีဆိုပြီးပေါ်နေအဲ့ဒါမှာသူ့သွားသွားပြီးတို့ဒီမှာဆိုရင်ဒီဗီတစ်ဆင်ထရန်ဇက်ရှင်းဆိုတဲ့ဟာလေးကိုဒီရဲ့ကိုဆွဲထည့်လိုက်โอเคပြီးလိုက်ကဲနောက်တစ်ခုဒီမှာဒါ already ဒီဘက်ကိုလည်းထည့်ထည့်မယ် okay ပေးလိုက်မယ်နောက်တစ်ခုသူ့ကိုလည်းထည့်ထည့်မယ် okay ပေးလိုက်မယ်အဲဒီလိုမျိုးထည့်လွယ်ဘူးလားလွယ်လာပေါ့တို့ဆို transition နေဒါဆို transition တစ်ခုတည်းထည့်လိုက်ရဒါပေမဲ့အဲ့ဒီဂျာထဲမှာကိုကပြုတ်ပြင်လို့မရဘူးလားရ okay နော်အဲ့ဆိုလို့ရှိရင်တို့ဒီမှာဆိုရင် Python ကို Python ဒီ translation ကိုတို့ဟာဒီရဲ့မှာသူ့ဂျာလေးလေးမှာတို့ထည့်ပြီးွားရင်ဒါလေးကိုဆွဲထည့်ပြီးွားပြီးချက်ပြီးကမှဆိုတော့မှဆိုရင်တို့ဒီမှာဒါလေးချက်ပြီးမယ် video ကတော့မကြည့်ပါဘူးမကြဲပါဘူးနော်အဲ့ဒါလေးသိရမယ်ဒီ effect ကိုတို့ကအသုံးပြုခြင်းတဲ့ကြောင့်ဒီ effect လေးကိုတစ်ချက်ထောက်မယ်ဒီ default လေးတစ်ချက်တော့ဒီမှာ effect control ကိုသွားမယ်။သွားပြီးလို့ရှိရင်တို့ဒီမှာဆို default ရဲ့အတိုင်းအတာလေးကဘယ်လိုလာလဲဆိုတော့ကြည့်လိုက်အောင်မယ်။ default ကဆိုရင်ဒီလိုမျိုးလေးပဲလာတယ်ပေါ့နော်။ဒီလိုမျိုးလေးပဲလာတဲ့ခါမှာဆိုရင်ဒီလိုမျိုးလေးပဲပေါ့နော်။အဲ့ဆိုလို့ရှိရင်တို့ဒီမှာဒီကောင်လေးတို့ဟာမကြိုက်ဘူးဆိုရင်တို့ဘယ်လိုပြင်မလဲဆိုလို့ရှိရင်အဲ့ဒါဒီလိုမျိုးလေးလာတယ်။ဒီမှာမကြိုက်ဘူးဆိုလို့ရှိရင်ဒီ effect ကိုတစ်ချက်ထောက်အောင်မယ်။ effect control ကိုသွားပြီးရင်တို့ဒီမှာဆိုရင် constant ကိုထောက်မယ်။ constant မှာဆိုလို့ရှိရင်တို့ဒီမှာဆိုရင်ဒီမှာဓပုံကြီးပဲထလာ။ဒီ business net တွေFighter စနေတွေကဆိုအဖက်တွေကဆိုလို့ရှိရင် transition effect တွေကအများကြီးပဲဒပုံကြီးပဲတလားသူ့ဟာလည်းသူအများကြီးရှိအဲ့ဆိုဒီအမှဆိုရင်ကိုချိန်နေတဲ့တရားလေးကိုကဒီမှာကြည့်လို့ရတယ်စမ်းသပ်ကြည့်လိုက်မလားအဲ့ဒီလိုမျိုးလေးတွေကိုလည်းကြည့်လို့ရတယ်အဲ့လိုမျိုးလေးတွေအဲနော်အဲ့လိုပုံစံလေးတွေကိုကြည့်လို့ရတယ်ပုံပြောင်းသွားတာ okay အဲ့ဆိုဒီဟာလေးကိုကြိုက်တယ်ဆိုရင်ဒါလေးကိုတစ်ချက်ထောက်ပြီးတို့ပါလို့မယ်ဆိုလို့ရှိရင်ဒီမှာတို့ကြည့်လို့ရသေးတယ်ဒီမှာဆိုရင်ရှက်လေးကိုဖိရှက်လေးကိုဖိတာလိုက် keyboard ကရှက်ကိုဖိပြီးဒါတော့နှစ်ချက်ထောက်လိုက်ရင်တို့ကြည့်လို့ရတယ်ဗောနော် okay မလားလေးကြည့်မယ် okay ဒီလိုမျိုးလေးကြိုက်လားဘယ်ဟာကြိုက်ဒီ translation မှာဒီ translation ကိုကြိုက်လားအဲကိုဘယ် translation ကိုကြိုက်လဲကိုကြိုက်နေတဲ့ translation ကိုကိုဘာလို့မယ်ဆိုရင်ကိုချိန်လို့မရအောင်လား okay ဒီဟာလေးကြိုက်တယ်ဒါလေးကြိုက်တယ်ဆိုလို့ရှိရင်တို့တို့မှာဒါလေးတစ်ချက်ထောက်ပြီးတော့တို့ဘာလို့မယ်ဆိုတို့ဒီမှာဒီနေရာလေးကိုတို့ထောက်ပြီးလိုက်ရုံပဲ okay ဒါပြောင်းသွားတယ်လားပြောင်းသွားနော်ပြောင်းပြီးတော့ဒါလေးအတွက်သူ့ကိုတို့တော့မှနည်းနည်းချဲ့ထားလိုက်ကွာအနည်းဆုံးတော့ဘယ်နဲ့စက္ကန့်လောက်ထားမယ်ဆိုရင်ဒီမှာဆိုရင်နှစ်လောက်ထားကြည့်လိုက်မယ် okay ကြည့်ပါတို့တို့လည်းကြည့်လိုက်မယ် okay ဒီလိုမျိုးလေး translation လေးဟာပြန်ဝင်အောင်လားတို့ဗီဒီယိုကောက်ကစားကြမှာဒီ translation လာလေ okay အဲ့လိုမျိုးလေးတွေပဲနောက်တစ်ခုဒီမှာဒီဘက် translation ကိုလည်းတို့တို့မှတစ်ချက်ထားအောင်မယ်နောက်ခုဒီမှာ constant ထားအောင်မယ်ထပ်ပါလို့ရှိရင်ဒီမှာကိုဘေးအောင်ကြိုက်လေခုနကလည်းမတူတာဟုတ်ကိုမတို့တစ်ချက်တော့ကြည့်မယ်ကြည့်ပါလို့ဒီမှာဒါလေးကိုနှိမ့်လိုက်မယ် okay အဲ့ဆိုဒါလည်းသူကမပြောင်းပါဘူးလားပြောင်းလဲပါလေ okay ဒီလူလေးတွေသူကသူပြောင်းလဲပါသူလည်းတို့ဒီမှာတစ်ချက်ထောက်ပြီးတို့ဒီမှာချိန်ပြီးမယ်နှစ်လောက်ချိန်ပြီးမယ် okay translation ကိုတို့ကနှစ်ချက်ချင်းဆိုတော့ဒါကြတော့တို့ပို့ပြီးတော့ဒီအကွာဝေးပူကြီးစေချင်အောင် okay အဲ့ဒီလိုမျိုးလေးတွေဒီတို့ translation လေးတွေကိုဒီ translation လေးတွေကိုတို့ကလိုက်ပြီးတော့ချိန်ပြီးတော့အသုံးပြုလို့မရဘူးလားရမယ်เนาะအဲဆိုရင်အားလုံးပဲနားလည်လိမ့်မယ်เนาะဒီမှာဆိုရင်ရှင်ဒီ person in the translation ရဲ့အကြောင်းအရာတော့ဒီတော့ပဲပေါ့เนาะထည့်သွင်းသင့်တယ်အသုံးပြုနေရဒီတော့ပါပဲအားလုံးပဲအဆင်ပြေစွာလေ့လာလို့ရလိမ့်မယ်လို့မျှော်လင့်တယ်ပေါ့เนาะမခက်ပါဘူးလွယ်ပါတယ်ဒီဟာကိုကြတော့လူတော်များများလည်းသုံးတယ်ရိုက်ခွေတိဖြက်သမားတွေလည်းတော်တော်များများကိုအသုံးပြုတာကိုတွေ့ရတယ်ပေါ့เนาะတကယ်ကိုဟိုဆောင်းထားသင့်တဲ့အဖတ်မျိုးစားတစ်ခုဖြစ်ပါတယ်ခင်ဗျာရိုက်ခွေတိဖြက်သမားတွေတွေ့တော့အကောင်းဆုံးလက်ညှိုးပေးလိုက်တဲ့နီလန်းလေးတစ်ခုဖြစ်ပါတယ်ခင်ဗျာအဲဆိုလို့ရှိရင်ဒီဟာလေးကိုဒီပြုတဲ့နီလန်းလေးကိုဟိုဒီနေရာမှာနေရှင်းလာလိုက်ပါတယ်ခင်ဗျာ